ชิมิสวีโรยมิงลาบาชินคุกกิ้งวิทเบลซิงรานิเปียงเลจิโซไลปาเรแกอะคุตะลอมาลาหมอกชายตูฮอปปอสไตล์หมอกชายโรลิอะยังคิซาเนรอเบลซิงรานิอะยังกุซาชินเนราดิจาเดมาตงเหงจินเนลาเลเมเปียวรอมาลาหมอกชายเยดุฑทูลิบาปาบิมาลิแชร์เลุซาเคบาเรอะจากูไรลุทาเรมาลาอะนิลิเนเปงกะปิโกอะตงปิปิโรมาအလွယ်ဆုံးနဲ့စားလို့အရာကောင်းအောင်ချက်တွေ့ခဲ့ဒီတစ်ခါမှာတော့လေချစ်ရသူတွေချက်စားနိုင်အောင် blessing ray ချက်တဲ့နီးလေးကိုအလွယ်ဆုံးလေးတင်ပြလိုက်ပါရရှင်ကဲဒါဆိုရင်အခုပဲစတင်လိုက်ရအောင်လားချမိစီတို့ရေ let's go right now ကဲပါဝင်ပစ္စည်းလေးကိုကြည့်ရအောင် blessing ကတော့ဒီတစ်ခါတော့လေငါလုံးနေငါအသားတွေအပြားတွေပြီးတော့ငါကိတ်တွေနဲ့ကိုဖန်တီးထားပါတယ်ကကစုံဥခောက်ဆွဲကိုပါအသုံးပြုထားတယ်ဘယ်လိုဆိုလဲစားချင်လို့ပြီးတော့မိုးလုံးအမိုးတို့မိုးအမျိုးမျိုးနဲ့ကြာဆွဲတို့ကိုလည်းအသုံးပြုထားပါတယ်လို့ပြီးတော့မုံငင်းရွက်တွေလည်းပါအောင်မှာပြီးတော့တို့ခေအမိုးတွေကလည်းမပါမဖြစ်เนาะငါးကိတ်တို့ကဲဒါဆိုရင်တော့ဒါတွေအားလုံးကိုလေး blessing ရယ်ပြင်ဆင်ပါမယ်ကဲ blessing မဲ့ဆိုတော့စစ်နေတို့အကြီးကြီးလေးလိုပြီလေပြီးတော့ငါးအသားပြားတွေကိုကြတော့ဒီမှာငါး fish cake လေးတွေကိုကြတော့ဒုတ်ထိုးထားလိုက်မယ်เนาะ blessing ရယ်အလွယ်စားလို့ရအောင်လေ။ကဲအမအဲငားနဲ့လှုပ်ထားတဲ့ပုံစံမျိုးမျိုးပဲ။အသားလုံးတွေကအစပေါ့နော်။ပြေစုံကတခြားအသားကိုလည်းသုံးနိုင်ပါတယ်။ချမိစီတို့စိတ်ကြိုက်သုံးနိုင်ပါတယ်နော်။ဒါတော့ငဆုပ်အပြားကြီးကိုသုံးထားပါတယ်။ငားအပြားကြီးကိုမှပြေစုံကလီးဖြတ်ပြီးမှဒုတ်ထိုးလေးလှုပ်ထားပါတယ်လို့စားချင်စရာလေးတွေပေါ့နော်။ပြီးတော့ပြေစုံကအဲ့ကြက်ဥချောင်းလေးကိုလည်းအသုံးပြုမှာ။ဟိုဘက်ဒီဘက်လီးဖြတ်ပြီးတော့မှလေ။အဲ့လိုဆွဲလိုက်တဲ့အခါမှာလေအရာကိုစားချင်စရာကောင်းအောင်ပုံစံလေးတွေဖန်တီးလိုက်ရအောင်နော်ပြီးတော့အဲ့ဒါကိုလည်းဒုတ်ထိုးမယ်ပြီးတော့ငားအလုံးတွေအသားလုံးတွေလည်းထည့်လို့ရတယ်ကိုကြိုက်တဲ့အသားတွေအလုံးထည့်လို့ရတယ်နော်ဘလဲဆိုရကပြီးတော့ဘလဲဆိုရကြက်ဦးချောင်းလေးတွေကိုကြတော့ဒီတိုင်းပဲအဲ့လိုပပလေးတွေလီးထားမယ်နော်ဒါတော့တို့မထိုးတော့ဘူးကဲမိုးတွေကိုကြတော့ကိုချစ်စရာလေးတွေဖန်တီးထားမယ်ပြီးရင်အမိုးတို့မိုးလုံးတွေကိုကြတော့လေအဲဆေးတင်နာတော့ဆေးလိုက်ရမယ်ပြီးတော့အမိုက်တွေအားလုံးယူပစ်ပြီးတော့မှသူ့ရဲ့အရင်တွေကိုပါအမညှက်ထုတ်ပေးအောင်ပြီးရင်တန်တားလေးထားပေးမယ်နော်ဘလဲဆင်ကဲအားလုံးတန့်စင်သွားပြီဆိုရင်တော့ဘလဲဆင်တို့ချက်ပုတ်ပြင်ဆင်မယ်ကဲအယူဆုံးမချက်ခင်မှာကစုခောက်ဆွဲအညုံလေးကိုမာတော့လေသူ့ကိုတိတန့်ချက်ပေးရပါမယ်လို့ကြိုက်လို့ရှိရင်ထည့်စားလို့ရတယ်တခြားခောက်ဆွဲလေးလည်းသုံးလို့ရတယ်ကဲအဲ့ဆိုပြော့သွားပြီဆိုရင်တော့သူ့ကိုရေအေးလေးနဲ့ဆေးပြီးတော့မှလေရေစစ်ထားပေးရအောင်လို့ကဲပြီးရင်တော့မောက်ချက်အရေးလုပ်ပါမယ်လို့မောက်ချက်အရေးမှာပါအဓိကတော့ဖွာကြောင်အစစ်ကိုတော့မထောင်းမဲနဲ့လိုအပ်တယ်ပြီးရင်လေငရုတ်တိအချောက်ရဲပြီးပဲငပိရဲကိုရိုင်းလုတ်တဲ့မာလာအနစ်ကိုသုံးပါမယ်လို့ blessing ရယ်လုတ်ထားတာဒါတနစ်စာလုတ်ထားတာဒီလောက်ပဲရှိတော့တယ်အဲကြောင့်ချမိတ်ဆွေလေးလုတ်ပါနော်အပေါ်မှာ link လေးပေးထားပါမယ်လို့ကဲမောက်ချက်အရေးလေးစလုံးမယ်နော်ကဲအိုးထဲမှာဒဲအိုးထဲမှာစီလေးနဲ့နဲ့ထည့်ပြီးတော့မှလေဝါကြောင်အစိကိုလေးမွေးနေအောင်အရင်ဦးဆုံးကြောင်ပေးပါရာကောင်းပါတယ်နော်ဝါကြောင်အစိပြီးရင်တော့မပါမဖြစ်ငရုတ်တိချောက်လေးကိုလည်းထပ်ကြောပေးပါလို့ငရုတ်တိချောက်ကတချို့ကမဆပ်ဘူးလေသူကမွေးနေဖို့အဲထဲလို့ရှိရင်ကောင်းပါတယ်ပြီးရင်တော့ကြက်သွန်ဖြူပေါ့နော်ဂျင်းလည်းထဲလို့ရပါတယ်ကြက်သွန်ဖြူဂျင်းကိုထဲပြီးမှစီတပ်ပါပြီးရင်တော့ပဲငပိကိုချိုက်နေတက်တက်ခောက်ဆွဲမှာထဲတဲ့ပဲငပိသွွန်ပြီးတော့ကိုယ်တိုင်လှုပ်ထားတဲ့မာလာအနစ်ကိုနှွွွန်ထဲပါဒါ၅ရောက်စားဖြစ်ပါတယ်လို့နော်အဲ blessing ray တော့အဲ့ဒါတငယ်ချင်းနဲ့၅ရောက်စားခဲ့ပါတယ်အရန်ကိုကောင်းပါတယ်နော်ကဲပြီးရင်တော့ကြက်သွန်မိတ်လေးကိုပါနည်းနည်းထည့်ကျော်လိုက်မှာအဲ့ဆိုရင်အရာမွေးတဲ့ဟင်းရည်လေးဖြစ်သွားတော့မှာနော်ကဲဒါဆိုရင်တော့ရေလေးကိုထဲပါမယ်လို့ကိုကြိုက်နေတက်တယ်လို့ပေါ့နော်ရေကတော့လူတူပူလျှော့ပါလို့ထဲပါလို့ကဲရေလေးစူလာဖို့အရေးကြီးတယ်အဲ့ဒါကိုအဖုံးပိတ်ပြီးတော့မှဆောင်းလိုက်ရအောင်နော်ကဲရေလေးကတော့လေတကယ်ကိုဆွဲဆောင်ဖို့အပြည့်အဲ့မှာကြက်သားသုံးလေးတုံးကိုထဲပါမယ်လို့ပြောဆိုတော့ပြီးတော့အဲရေလေးနည်းနည်းလှီးလေးလေးဖြစ်သွားအောင်နော်အဲ့ဒါပဲငံပြရဲ့အကြီးเนาะအကြီးသုံးဆုံးကိုထဲပါမယ်ကဲဒါဆိုရင်တော့ကြီးလိုက်ပါအောင်အရေးလေးကလုံးဝ okay သွားပြီเนาะမာလာမောက်ချက်ကတော့လေဒီအရေးလေးနဲ့စားပြီးမှစားတဲ့ဟာမျိုးကဲ blessing ရာကလေအရွက်တွေကပြုတ်ဖို့အတွက်ကိုအရင်များတော့လေเนาะအဲဒီစစ်မီတစင်အရွက်ကိုအရင်ပြုတ်လိုက်မယ်เนาะအသားကိုကြတော့နောက်ဆုံးမှငါးအသားဆိုတော့လေတကယ်လို့ချမိတ်စီတို့ကတခြား
ဒီမာတဲ့အသားတွေဆိုရင်လေတခါတည်းထက်ပြုတ်ပါလို့အဲ့အထဲမှာပေါ့နော်ပြည်စုံကတော့အရွက်တွေကိုအရင်ဆုံးထက်ပြုတ်ပြီးတော့မှတီးတန့်သူ့ကိုဇေထားပါမယ်လို့ကဲအရွက်တွေကလည်းစားချင်းစကွဲပဲเนาะအရွက်ကတော့လေကိုကြိုက်တဲ့အရွက်ကိုအစုံထည့်လို့ရပါတယ်လို့မိမိစိတ်ကြိုက်ပါကဲဒါဆိုရင်ပလဇန်5ရောက်စားတော့ပါတဲ့ဒီထဲမှာခင်းပါမယ်လို့ကဲကစူးဥခောက်ဆဲဟိုးအောက်ဆုံးမှာထည့်လိုက်တယ်အရင်ခင်းတော့မှပြီအပေါ်မှာကြာအလဲလောက်မှာကြာတော့အရွက်တွေကိုထည့်ပါမယ်ဒါတော့ကိုစိတ်ကြိုက်เนาะဒီခင်းချင်းပုံလေးကတော့တယောက်နဲ့တယောက်ခွဲပြားမယ်ပလဇန်5ရောက်စားကိုပြင်ဆင်တဲ့အတွက်ကြောင့်မို့ဒီအိုးလေးထဲမှာထည့်ပြီးမှစားပြပါမယ်လို့ကဲဒါဆိုရင်တော့နောက်ထပ်တစ်ခါအသားတွေကိုပြန်ပြုတ်မယ်ဒီငါအသားတွေကြတော့ခဏလေးပြုတ်ရုံနဲ့ရတဲ့အတွက်ကြောင့်ပြေစုံကနောက်ဆုံးမှပြုတ်တာပါလို့တကယ်လို့အသားဆိုရင်တော့ဟိုပထမဦးဆုံးမှပြုတ်ပါလို့ကဲဒါဆိုအမိုးတို့ထည့်မယ်ကဲမိုးတွေထည့်ပါမယ်အမတူဖူးတုံးလေးတွေပါတယ်ကဲအဲ့ဒါတွေအားလုံးပြီးသွားပြီဆိုရင်တော့တစ်ခါအပေါ်မှပြန်လောင်းလိုက်မယ်နော်ဒီလိုပုံစံလေးပါလို့ကဲဒါဆိုတော့ဒါချက်ပြီဆိုတဲ့အနေထားမှာကြတော့ဆဲပြီးတော့မှဒီဘက်မှာလည်းပြစင်ရကမာဒုတ်ထိုးတွေကိုလေရှဲအမလှုပ်ထားပြီးသားပြုတ်ထားပြီးသားเนาะဒါဆိုရင်တော့စားဖို့အဆင်တင်ပါဒီဘက်မှာဒုတ်ထိုးထိုးထည့်ဖို့နေရာမရှိတော့လေပြစင်ရကနောက်တစ်ပွဲမှာကြာဆိုရင်တော့ဒုတ်ထိုးလေးပါတပားတည်းထည့်ပြီးမှပြစင်ရစားခဲ့ပါတယ်လို့ကဲခဏနေပြပါเนาะကဲဒါဆိုရင်တော့အခုကတော့ကိုချက်ထားတဲ့ဒီအငါအသားလုံးနေအသားပြားနေ fish cake တအားလုံးကလေအပေါ်မှာလေစချင်းစပွဲလေးထည့်ပေးပြီးတော့မှပြဇန်ရဟိုအရေးကိုကြတော့နောက်ဆုံးမှထည့်မှာနော်ကဲအတုတ်ထိုးတွေကိုလည်းယူပြီးတော့မှဘာနဲ့မှတိတန်ထားပြီးတော့မှလေဒီမာလာအရေးလေးကိုပေါ့နော်ဒီမောက်ချက်အရေးလေးကိုလောင်းထည့်လိုက်လို့ရှိရင်တော့တကယ်မာလာမောက်ချက်ဖြစ်သွားပါတယ်လို့နော်မာလာနဲ့ချက်တဲ့အတွက်ကြောင့်မို့မာလာမောက်ချက်ပေါ့ hot pot style မောက်ချက်ပေါ့လေဒါတော့ကဲဒါဆိုရင်တော့ကဲစားဖို့အစင်တင်မှာပြဇန်တော့ဟိုအရေးလေးကိုလောင်းထည့်ဖို့ပဲကြာတော့တယ်နော်မာလာမောက်ချက်ကြတော့သူအရေးလေးနဲ့စားတာမျိုးကဲပြဇန်ရကဒီအသားဒုတ်ထိုးလေးတွေကိုအရေးလေးလောင်းထည့်မယ်ပြီးရင်ဒီဘက်မှာလည်းအားလုံးလောင်းထည့်လိုက်မယ်ပေါ့နော်အရေးဆိုရင်ကဲဒါဆိုရင်တော့အပေါ်မှာကျက်သွန်မိတ်လေးတွေဖြူးပြီးမှငရုတ်တီးစိမ်းလေးတွေထည့်မယ်ပြီးတော့မှလေအစားလို့ရပါတယ်လို့เนาะဒီထဲမှာငရုတ်တီစိမ့်ထည့်ပြီးတော့မှစီပူလောင်းထည့်လိုက်လို့ရှင်လဲရာကိုစားလို့ကောင်းတယ်ကဲဒီနေ့ကျတော့ပလစီရယ်တို့စီပူမလောင်းတော့ဘဲနဲ့တော့ဒီတိုင်းပဲစားတဲ့ပုံစံမျိုးเนาะကဲဒါဆိုရင်တော့အခုကတော့အစင်တင်ဖြစ်ပြီးတငယ်ချင်းတွေလည်းစောင့်နေပြီဆိုတော့လေပလစီရယ်အမြန်လှုပ်လိုက်ရတာเนาะကဲဒါဆိုရင်ဒီမှာလဲပလစီရယ်တို့ကအစင်တင်ဟိုမှာနွေမြဲတဲ့နွေးနေဖို့အတွက်ကိုလေအထဲမှာမီးလေးပါနေနဲ့ထည့်ထားလိုက်တဲ့တပေါ်เนาะတကယ်တမ်းကျတော့ဒီ restaurant မှာဆိုရင်တော့မထည့်လဲရတယ်ကိုယ့်ရဲ့တစ်ခွက်စာခောက်ဆွဲပြင်တယ်လို့မျိုးလေးအဲ့လိုပြင်လဲရတယ်ကဗလစင်ရအရင်နေ့မှာ share ဆွဲခဲ့ပါတယ်เนาะအမအရောင်းကိုစားလို့ကောင်းကင်မှာတငယ်ချင်းတွေကိုလည်း video ရိုက်ဖို့ခွင့်တောင်းထားတာအကြောင်းမို့ကဗလစင်ရရိုက်ဖြစ်ခဲ့ပါတယ်လို့အရောင်းကိုစားလို့ကောင်းပါတယ်ဒါတောင်မှဟိုအနောက်မှာအဲချက်ထားသေးတယ်ပေါ့เนาะဒီလောက်နဲ့ကိုလုံးဝမလောက်တာဒါကတော့နောက်ထပ်တစ်ပွဲကိုအဲ့ဒီနေ့မှာပဲပေါ့เนาะအမပြန်စားခဲ့တဲ့ဒီမလာမောက်ချိုက်လေးပါလို့ကဲလေစင်ကတော့ဆွဲတာစားလို့ကိုမဝဘူးအဲ့ဒီနေ့မှာလေဘလို့ဖြစ်တာလည်းမသိဘူးတငယ်ချင်းတွေစုံတော့ပိုးမှောက်ဝစားတာเนาะလေစင်ကလေအင်ရှင်ဖြစ်မှအစားဆုံးဖြစ်နေတာအရှမ်းကိုစားလို့ကောင်းတာเนาะအဲ့ဒီနေ့မှာအဲ့ကြောင့်ချိစီလို့လည်းချက်စားကြည့်ပါလို့ဟောလေစင်ကမလိုက်ပြစေလို့ကိုအားရရက်မှာပေါ့เนาะတနင်္ဂနွေလေးလှုပ်ရှားပြီးတော့မှမိသားစုနည်းနည်းထွေထွေလေးနဲ့စားလို့ရှင်တကယ်ကိုအရသာရှိပါတယ်လို့เนาะကဲကြတော့လေပြဇင်တို့မိသားစုတီးတနောက်ရက်မှာပြန်လှုပ်ရှားတဲ့မာလာဟော့ပေါ်မောက်ချိုက်လေးပါရှင်လို့ကဲဒါကလည်းအရစားလို့ကောင်းပါလားဒါတော့ဒုထိုးလေးပါပေါ့ပြဇင်တို့ပြင်ဆင်ထားတယ်ဒီထဲမှာမှဒီချက်သွမ်းမိတ်ရဲ့ပြီးတော့ဂျင်းချက်သွမ်းဖြူထည့်ပြီးမှငရုတ်တီးအပေါ်မှာစီပူလေးလောင်းထည့်ပြီးမှစားလို့ရှင်ဂျင်းပါပါတယ်เนาะအဲ့မှာလောင်းထည့်ပြီးမှစားလို့ရှင်လေဒါကလည်းအရသာတကက်ထူးခဲ့ပါတယ်လို့ဒီကားတော့ဘလက်ဆန်ကတော့ချက်စွပ်ချက်ရည်လေးကိုအသုံးပြုပြီးမှလုပ်ထားတော့လေအရသာထူးခဲ့နေတာပဲအရှမ်းကိုစားလို့ကောင်းပါတယ်ကဲမောက်ချက်ကတော့လေအရည်လေးနဲ့တွဲစားပြီးတော့မှအရပါရစားတဲ့ဒီဟင်းမျိုးပါလို့ကဲအားလုံးကောင်းတော့နေ့ကိုပိုင်ဆိုင်ကြပါစေ see you bye bye